Leren tatan chang du bwa rong ga chang tat yin tan mo tengai chin ni ga mi ja ba re. Ni bi ba lou le. Ni mi ba lou le. Ai lo mi yin chuma shan go a nge sha re. Wan le ne mi de. Nga ye bi bi ga sat chou de. Nga ye mi mi ga thamin chat de. Ai lo so de a phi go ma she ma mo ne tengai chin ni go phi ke sha re. Nga bi bi ga in chin ni ya. Nga mi mi ga doctor so mi lo တချို့တငယ်ချင်းတွေလို့ဂုံယုံဝင်ကြစွာနဲ့ဖြစ်ချင်းမိတယ်။ဒါပေမဲ့ကျမအဖေကဆက်ချုပ်တယ်။အမေကထမင်းချက်တယ်။တနေ့တော့သူပေသမီးကိုလေတငယ်ချင်းတွေကမေးကြတယ်။သူပေမမီကဘာလုပ်တာလဲတဲ့။အဲ့တော့သမီးကဖြေတဲ့အခါတချို့သူတွေကသမီးကိုလောင်ယူကြတယ်။သမီးသိရှက်တယ်ဖေဖေသမီးရှက်တယ်။သမီးလည်းတငယ်ချင်းတွေရဲ့အဖေမင်းလို့အင်ဂျင်နီယာဒေါက်တာပညာတတ်တဲ့ဖီဖီမေမေလိုချင်တာပေါ့အဲ့ဒီအချိန်မှာကျမအနာကိုဖီဖီကတိုးလာပြီးတော့ဘလို့ပြောလိုက်တာလေသမီးရေဖီဖီတို့လည်းပညာတတ်ဖြစ်ကျင်နေတာပေါ့ဘဝဘေးချီနေကဖီဖီကိုပညာတတ်ဖြစ်ဖို့အတွက်မပြီးခဲ့ဘူးလေဖီဖီတို့မောင်နှမနှစ်ယောက်ဟာပညာတတ်သိပ်ဖြစ်ကျင်နေတာအမေကမဟုတ်ဆိုးမှဆင်းရဲတယ်သူများစီမှာအငှားခံရတယ်စားဝတ်နေရေးအတွက်ပဲထမင်းမငန့်အောင်စားခဲ့ရတာဖီဖီတို့ကိုကြောက်တတ်ဖို့ဆောင်းတွေဗလာဆောင်းတွေငွေပေးနိုင်ငယ်ဦးသမီးတပေတို့မောင်နှမနှစ်ယောက်ကစာရန်တင်ကျင်လို့တောင်မော်ကဟင်းသီးဟင်းရွက်တွေကိုတွားခုပြီးတော့ရောင်းနေဟင်းသီးဟင်းရွက်ရောင်းလို့ရတဲ့ပတ်စံကိုစုသူများစီကတဆင့်ဆောင်းအဟောင်းလေးတွေဝဲပြီးတပေတို့မောင်နှမနှစ်ယောက်ကြောင်းတက်ခဲ့ရတာတပေတို့ကစင်ရင်တော့ဘသူကမှဘယူးမဆိုင်ကြအောင်သမီးရဲ့ဆောင်းအစ်တွေမဝင်နိုင်ဘူးသူများစီကဝဲတဲ့ဆောင်းအဟောင်းလေးနဲ့စာရေးခဲ့ရတယ်ဆရာကိုအမတ်ကြည့်ဖို့ဆောင်းသွားထက်တော့မင်းဘာဆောင်းနဲ့ရေးထားရလဲမြက်ပတ်ဆုပ်ပြတ်တက်နေရပဲရော့ကွာဆိုပြီးတပိဆောင်းကိုဆရာကလှည့်ပြစ်တယ်တမီးရဲ့ဆောင်းတွေကဆောင်းရွက်လေးတွေကတရက်စီကွာကျသွားခဲ့တယ်တပိလည်းအရန်ကိုရှက်လို့ငိုပြီးတော့ဆောင်းရွက်လေးတွေကိုတရက်ချင်းစီတောက်ခဲ့ရတယ်အဲ့ဒါနဲ့ပပိလေးတန်းဖြည့်ပြီးတော့ကြောင်းနာခဲ့ရတယ်တမီးရဲ့အရွယ်ရောက်လာတော့တပိဆက်ချုပ်ပညာကိုတက်ကျွမ်းအောင်လို့ဆရာတယောက်စီမှသင်ခဲ့တယ်သမီးတို့မောင်နှမနှစ်ယောက်ကိုသမီးတို့မောင်နှမနှစ်ယောက်လိုမပြည့်ရလေအောင်သမီးတက်တဲ့ဆက်ချုပ်ပညာနဲ့ပညာတက်ဖြစ်အောင်ပညာသင်ရအောင်ကြောက်တဲ့ရအောင်ထားပေးတယ်လေသမီးပြောတဲ့စကားတွေကိုနားထောင်ရှာတာတော့ကျမရှင်နဲ့ဝန်းနေပြီးမျက်ရည်စက်တွေကျလာတယ်သမီးကစကားတစ်ခုမပြောတယ်ဘုံယူလိုက်စမ်းမှသမီးရဲ့မရှက်ပါနဲ့ငါမိဘတွေကသူတို့တက်တဲ့အတတ်ပညာရှာလို့ပေးလို့ရတဲ့ပတ်စံနဲ့ငါကိုကိုဘွေးရအောင်ចောင်းထားပေးခဲ့တယ်။ငါကိုအခုចောင်းထားပေးနေတယ်ဆိုပြီးပြောလိုက်စမ်းမသမီးရဲ့အဲ့လိုပြောတယ်။တစ်ချိန်ကမပြောနိုင်ခဲ့တဲ့စကားတွေကိုအခုတော့ဖဖေကျေးဇူးတွေကြောင့်ရဲဝတ်စာနဲ့ပြောနိုင်ခဲ့ပြီ။ဖဖေသမီးမရှက်တော့ဘူးဖဖေ။ပရိသတ်များရှင်ငယ်တဲ့ချိန်မှာတော့စဉ်းစားဉဏ်အတွေးကောဘုဒ္ဓမရှိသေးတဲ့အရွယ်မှုရှက်တဲ့ရင်ရှက်နိုင်ပါလေ။အသေးအရွယ်ကြီးလာလို့စင်းသားညာအတွေးကဘုဒ္ဓရာတွေရေးချက်လာတဲ့ကမရှက်တင်နာကိုမရှက်ပါနဲ့အာမငယ်တင်နာကိုအာမငယ်ပါနဲ့ဒါကြောင့်မိဘကိုချင်းရင်မရှက်ပါနဲ့ဟုတ်ကဲ့ပါဒီကနေ့မှာတင်ဆက်ပေးခဲ့တဲ့အကြောင်းအရာလေးကိုဝင်ရင်းရှိသားသူကိုလည်းလေးစားစွာနဲ့ credit ပေးပါရရှင်နားဆင်ပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးတူပဲတင်ရှိပါရရှင်